မင်္ဂလာပါခင်ဗျာမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ကား repair manual နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုရှင်းပြပေးချင်တာဖြစ်ပါတယ်ကား repair manual ကတော့ကားအစီးပေါင်း80နီးပါးရှိပါတယ်ဒါအပြင် data က gig 400နီးပါးရှိပါတယ်ဒီ repair manual ထဲမှာဘာတွေပါဝင်လဲဆိုတော့ဒါကတော့ပါဝင်တဲ့ကားအမျိုးအစားတွေဖြစ်ပါတယ်အားလုံးပေါင်းအစီး80ပါဝင်မှာဖြစ်ပါတယ်ဒါကတော့ပါဝင်တဲ့ကားအမျိုးအစားတွေပါဒါဆိုရင်ပါဝင်တဲ့ကားအမျိုးအစားတွေကနေပြီးတော့တစ်ခုကိုဖွင့်ကြည့်ကြမယ်ပေါ့နော်ဒါကတော့ Audi ဖြစ်ပါတယ် Audi မှာဆိုရင်တော့1990ကနေပြီးတော့ဒါသူ့ရဲ့ Audi မှာပါဝင်တာအလုံးပေါင်း80နဲ့တစည်းစာပါဝင်မှာဖြစ်ပါတယ်ဥပမာပေါ့နော်2019ဆိုရင်ဒီမှာသူ့ရဲ့ပါဝင်တဲ့ repair manual တွေပေါ့နော် file ကတော့ဒီစာ file ကတော့ PDF file အနေနဲ့ပါဝင်မှာဖြစ်ပါတယ်ဥပမာအနေနဲ့ file တစ်ခုကိုဖွင့်ကြည့်မယ်ပေါ့နော်ဒါကတော့သူရဲ့ repair manual ထဲမှာပါဝင်တဲ့ wiring diagram ဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကိုဖွင့်ကြည့်ရအောင်ပေါ့နော်ဒါကတော့ repair manual ထဲမှာပါဝင်တဲ့ဒါကတော့ workshop manual ပေါ့နော်ဒါကတော့ CRA UI နဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်ထဲထဲမှာပါဝင်တဲ့အပိုင်းတွေကတော့အင်္ဂလိပ်လိုတွေဖြစ်ပါတယ်ပေါ့နော်ဒါတော့ဒီစစ်ဆေးပြုပြင်မဲ့အပိုင်းမှာပါဝင်တဲ့အားတွေဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ကားတစ်စီးကိုကြည့်ကြည့်ရအောင်ပေါ့နော်ဒါဆိုရင်ကျွန်တော်တို့4ကိုကြည့်ကြည့်ရအောင်4မှာဆိုလို့ရှိရင်တော့အလုံးပေါင်း319စီးပါဝင်မှာဖြစ်ပါတယ်ဒါတော့ဒီ4မှာပါဝင်နေတဲ့ repair manual တွေဖြစ်ပါတယ်ဒါတွေပေါ့နော်ဒီမှာဆိုရင် repair manual တစ်ခုကိုဖွင့်ကြည့်မယ်ပေါ့နော်ဒါကတော့သူ့ရဲ့ wiring diagram နဲ့ repair manual တွေဖြစ်ပါတယ်ဒါ cooling fan ပေါ့နော် cooling fan ရဲ့ wiring diagram ဖြစ်ပါတယ်ဒါကတော့ fuse တွေ relay တွေနဲ့ပတ်သက်တဲ့အားဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ကားတစ်စီးကိုထပ်ပြီးတော့ကြည့်ကြည့်ရအောင်ပေါ့နော်ဥမာလေးနဲ့ Honda ပေါ့နော် Honda မှာဆိုလို့ရှိရင်216စီးပါဝင်မှာဖြစ်ပါတယ်ဒါတော့ Honda ကားတွေမှာပါဝင်တဲ့ repair manual တွေဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီ Lexus ပေါ့နော် Lexus မှာကတော့အများဆုံးကတော့ wiring diagram တွေပါဝင်တာဖြစ်ပါတယ်ဒါအပြင်သူ့မှာ repair manual တွေလည်းပါတယ်ပေါ့နော်ဒီမှာဆိုရင် 3UZ FE ဒီ Lexus GS 430ပေါ့နော်ဒါနဲ့ပတ်သက်တဲ့ဒီ repair manual ရဲ့အသေးစိတ်ပါဝင်မှာဖြစ်ပါတယ်ဒါကတော့သူ့ထဲမှာပါတဲ့အကြောင်းအရာတွေပေါ့နော်ဒါအပြင်ကျွန်တော်ဒီ Mitsubishi ပေါ့နော် Mitsubishi ဆိုလို့ရှိရင်438စီးပါဝင်မှာဖြစ်ပါတယ်Nissan ဆိုလို့ရှိရင်လည်းအလုံးပေါင်း665စီးပါဝင်မှာဖြစ်ပါတယ်ကား model အနှိမ့်နေပေါ့နော်1990ပတ်ဝန်းကျင်လောက်ကနေပြီးတော့တချို့ကား model တွေမှာဆိုလို့ရှိရင်တော့2018 2019လောက်ထိပါဝင်မှာဖြစ်ပါတယ်ဒါကတော့ Nissan မှာပါဝင်တဲ့သူ့ရဲ့ CD အလိုက်ပေါ့နော်ဒါ2019 hybrid ထိပါဝင်တာဖြစ်ပါတယ်အဲ့တော့ဒါကတော့ဒီ gig 400နီးပါးထဲမှာပါဝင်တဲ့ကားအမျိုးအစားတွေနဲ့ကားရဲ့ repair manual တွေဖြစ်ပါတယ်ဒါအပြင်ဒီ repair manual တွေအပြင်ကိုပေါ့နော် engine repair manual တွေ transmission repair manual တွေလည်းပါဝင်မှာဖြစ်ပါတယ်ဒါကတော့ engine repair manual ဖြစ်ပါတယ်engine repair manual ဆိုရင်တော့အလုံးပေါင်း800ကျော်တယ်ပေါ့နော်engine repair manual ကဒီ engine အမျိုးအစားလိုက်ပေါ့နော် engine မှာကျွန်တော် head nut တွေဘယ်လောက်နဲ့ကြက်မလဲပြီးရင် bar clearance တွေကဘယ်လောက်ရှိသင့်လဲပင်စင် ring gap တွေကဘယ်လောက်ရှိသင့်လဲ ring gap တွေကိုဘယ်လိုထားမလဲပေါ့နော်ပြီးတော့ဒီ engine ရဲ့ compression တွေကိုဘယ်လိုပုံစံမျိုးတိုင်းတာရမလဲပြီးရင်သူ့ရဲ့ compression ကဘယ်လောက်ရှိသင့်လဲဘယ်လောက်နဲ့ဘယ်လောက်ကြာရှိသင့်လဲပေါ့နော်ဥပမာပင်စင်တစ်လုံးနဲ့တစ်လုံးရဲ့ဒီ compression ပမာဏတွေကကွာခြားတာဖြစ်တဲ့အတွက်ဘယ်လောက်ဒီပမာဏကွာခြားတဲ့ဆိုရင် engine ကန်ရမလဲပေါ့နော်အစရှိသည့်ဖြင့်အဲ့ဒါတွေကိုလည်းဒီသူ့ရဲ့ repair manual ထဲမှာထည့်သွင်းဖော်ပြထားတာဖြစ်ပါတယ်ဒါကတော့ engine repair manual ထဲမှာပါဝင်တဲ့ data တွေဖြစ်ပါတယ်ဒါကတော့ transmission repair manual ဖြစ်ပါတယ် transmission repair manual ကတော့603 ဖိုင်ပါဝင်မှာဖြစ်ပါတယ်transmission repair manual ဆိုလို့ရှိရင်လည်းဒီ auto gear တွေ manual gear တွေပေါ့နော်အဲ့လိုပုံစံတွေပါဝင်မယ်ပြီးရင် auto gear ဆိုလို့ရှိရင်လည်း auto gear ကားတွေမှာဒီ gear box ရဲ့အတွင်းထဲမှာဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံတွေပြီးတော့ဒီ solenoid တွေကိုဘယ်လိုတိုင်းမလဲသူ့ရဲ့ wiring တွေကဘယ်လိုသွားထားလဲပြီးရင် bar body ထဲမှာဆိုရင်လည်းသူ့ရဲ့ဒီ chat board တွေကဘယ်နေရာမှာရှိမလဲအစရှိသည်ဖြစ်ပေါ့နော်သူ့ရဲ့ဒီကလပ်ပြားတွေအတိုင်းတာတွေပေါ့နော်အကွာဝေးတွေအတိုင်းတာတွေပြီးရင် CPR တွေကအစဒီ repair manual ထဲမှာဖတ်ရှုလေ့လာလို့ရမှာဖြစ်ပါတယ်
ဒါကတော့ဒီ Git 400ထဲမှာပါဝင်မဲ့ repair manual ဖြစ်ပါတယ်အဲ့တော့ကားရဲ့ repair manual ပါမယ် engine ရဲ့ repair manual ပါမယ် transmission တွေရဲ့ repair manual တွေပါဝင်မှာဖြစ်ပါတယ်ဒီ memory Git 400က memory stick နဲ့ကတော့ထည့်ဖို့အတွက်အဆင်မပြေဘူးပေါ့နော် memory stick နဲ့ဆိုလို့ရှိရင်လည်း stick တွေအများကြီးခွဲထဲမှာပဲရမယ်ဒါကြောင့်မို့ဒီ heading နဲ့ထည့်မှာပဲအဆင်ပြေမယ်ပေါ့နော်ကွန်ပျူတာနဲ့တော့သုံးလို့ရမယ်ဖုန်းကတော့အဆင်မပြေတော့ဘူးပေါ့နော်ဒီ Android ဖုန်းတွေပဲဖြစ်ဖြစ် iOS တွေပဲဖြစ်ဖြစ်ဖုန်းတွေနဲ့ကတော့ပြေမှာမဟုတ်ဘူးအဲ့တော့ဒီကွန်ပျူတာထဲမှာထည့်ပြီးတော့ပဲသူ့ရဲ့data တွေကိုဖတ်လို့ရမှာဖြစ်ပါတယ်စာဖိုင်တွေပဲဖြစ်ပါတယ်စာဖိုင်တွေကိုကျွန်တော်တို့က engine repair manual တွေ gearbox repair manual တွေ car repair manual တွေလိုအပ်တဲ့အခါမှာဒီဖတ်ရှုလေ့လာလို့ရမှာဖြစ်ပါတယ်အကွာအဝေးတွေအတိုင်းအတာတွေကိုဒီထဲမှာအသေးစိတ်ပေါ့နော်ကိုးကားလို့ရမှာဖြစ်ပါတယ်အဲ့တော့ဒါက memory က Git 400နီးပါးဖြစ်တဲ့အတွက် heading နဲ့ဆိုရင်တော့ 1D ဆိုရင်တော့အဆင်ပြေပါတယ် 1DB ပေါ့နော် 1DB လောက်ဆိုလို့ရှိရင်တော့ဒါကောင်းကောင်းဆန့်တယ်ပေါ့နော်တကယ်လို့ဒီ auditor software ပါယူမယ်ဆိုရင်တော့ auditor software က memory 900ကျော်လောက်ရှိတယ်980ကျော်လောက်ရှိတာဖြစ်တဲ့အတွက် 1D နဲ့ကတော့မဆန့်တော့ဘူးပေါ့နော် 2DB heading နဲ့မှပဲ auditor software ပါပေါင်းပြီးတော့ယူလို့ရမှာဖြစ်ပါတယ် car repair manual ရဲ့အတွက်ပဲဆိုလို့ရှိရင်တော့ 1DB နဲ့ရပါတယ် auditor ပါပေါင်းမယ်ဆိုလို့ရှိရင်တော့ 2DB heading မှပဲအဆင်ပြေမှာဖြစ်ပါတယ်